ကချင်ပြည်နယ်မိုင်းကြရဲမှာကျင်းပမယ်တိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းတွေရဲ့မျက်နှာစုံရေးစည်းဝေးကိုတက်ရောက်ဖို့လာရောက်ကြတဲ့တိုင်းရင်းသားကောင်းဆောင်တွေနိုင်ငံရေးပါတီတွေနဲ့အခြားပြည်သားသူတွေအတွက်ခရီးသွားလာမှုလုံခြုံမှုရှိစေရေးကိုအစိုးရတာဝန်ရှိသူတွေတက်မတော်မှတာဝန်ရှိသူတွေငြိမ်းချမ်းရေးဆွေးနွေးရေးအကျိုးဆောင်အဖွဲ့ဝင်တွေနဲ့ TAD အဖွဲ့တို့ပူးပေါင်းစီစဉ်ဆောင်ရွက်ပေးနေတယ်လို့ငြိမ်းချမ်းရေးဆွေးနွေးရေးအကျိုးဆောင်အဖွဲ့မှဦးလက်မိုင်ကိုကြာကပြောပါတယ်ကျွန်တော်ဒီမှာပြည်သူရေးတွေနဲ့ကျွန်တော်တို့ PCG အဖွဲ့တွေနဲ့အားလုံးကိုဒီ Lanky တခြားလုံးပေါ့ချောချောချူဖြစ်အောင်နောက်ပြီး Lanskan ဒီ Jazzkan မှာရှိတဲ့ Tatskan တွေလည်းရှိတယ်အားလုံးကိုလည်းပဲအဆင်ပြေအောင်ဆိုပြီးမှကျွန်တော်တို့မြောက်ပိုင်းတိုင်းစစ်ထဏချုပ်ကိုလည်းကျွန်တော်တို့တင်ပြတဲ့အပေါ်မှာမြောက်ပိုင်းတိုင်းစစ်ထဏချုပ်ကလည်းပဲတပ်ဆိုင်ရာရှေ့တန်းမှာရှိတဲ့ Tatskan တွေအားလုံးလည်းတို့ချုပ်တင်ပြီးအကြောင်းကြားထားပြီးသားဖြစ်ပါတယ်ဆိုပြီးပြောတဲ့အဲ့ပေါ်မှာမနေ့ကဒီနေ့တွားတဲ့အထည်အရတော့အားလုံးချောချောချူချူပဲဘာမှအခက်အခဲမရှိပဲနဲ့တော်လာနေတာကိုကျွန်တော်တွေ့ရတယ်ဗျ။တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေရဲ့မျက်နှာစုံကြီးအစည်းအဝေးကျင်းပမယ်။မိုင်ဂျာယန်ကိုတွာလာဖို့မြစ်ကြီးနားမိုင်ဂျာယန်လမ်းနဲ့မူဆယ်ရွှေလီမိုင်ဂျာယန်လမ်းစတဲ့လမ်းနှလမ်းစီစဉ်ထားပြီးယခု PCG အဖွဲ့ကကြိုတင်စီစဉ်နေရာချထားပေးနေတာကတော့မြစ်ကြီးနားမိုင်ဂျာယန်လမ်းကြောင်းမှာလာရောက်သူတွေအတွက်ဖြစ်ပါတယ်။တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းနှစ်ခုဖြစ်တဲ့ KNU နဲ့မွန်ပြည်သက်ပါတီတို့ကဇူလိုင်23ရက်မှာမြစ်ကြီးနားကိုရောက်ရှိလာပြီးဇူလိုင်24ရက်နံနက်ပိုင်းကမိုင်ဂျာယန်ကိုထွက်ခွာသွားတယ်လို့ဦးလက်မိုင်ကွန်ကြားကပြောပါတယ်။ဧည့်သည်တွေကိုမှန်လုံကားတွေကားငယ်တွေနဲ့ပို့ဆောင်ပေးဖို့စီစဉ်ထားပြီးလာရောက်တဲ့ဧည့်သည်နဲ့ကားတွေမလုံလောက်မှုဖြစ်ပေါ်စေဖို့ခရီးသည်တင်ရင်လိုက်မှာကားတွေကိုလည်းကြိုတင်စီစဉ်ထားတယ်လို့ငြိမ်းချမ်းရေးဆွေးနွေးရေးအကျိုးဆောင်အဖွဲ့မှဦးခပရာခွန်အောင်ကပြောပါတယ်။မိုင်ဂျာယန်ထိပ်သီးဆွေးနွေးပွဲကိုလာမယ့်ဇူလိုင်26ရက်မှ29ရက်အထိ၄ရက်ကြာပြုလုပ်သွားမှာဖြစ်ပါတယ်။တိုင်းရင်းသားလက်နက်ကိုင်ထိပ်သီးဆွေးနွေးပွဲတွေကိုကချင်ပြည်နယ်လိုင်စာမြို့မှာ2ကြိမ်၊ကရင်ပြည်နယ်လော်ခီလာမှာ2ကြိမ်၊ဝါကိုပိုင်အုပ်ချုပ်ခွင့်ရဒေသပန်းဆန်းမှာ2ကြိမ်ပြုလုပ်ခဲ့ပြီးဖြစ်ပါတယ်။ဒီသတင်းကို Central News Bureau ကမေထွေကပေးပို့တာဖြစ်ပြီးကျွန်မရေဖြိုးဝေကတင်ဆက်ထားတာပါ။